ဘုရားဖျားရှင်ရဲ့အရက်တော်အာဂမယုတ်တိနဲ့ရှင်ပြီးဆုံးဖြတ်ရမယ်ဆိုရင်ဖျားရှင်ရဲ့အရက်တော်လည်းမဟုတ်ကိုလုံးတော်စံတော်သွားတော်ဆွဲတော်ခြေရတော်အားလုံးဟာအတုလားစစ်လားယုံမားတန်တရားဝင်စရာမရှိတော့ပါဘူးဖျားရှင်ရဲ့အရက်တော်ကိုဗုဒ္ဓဝန်တာပါဠိတော်မှာ16တောင်နဲ့ကျန်တဲ့အတ္တကရာတွေက18တောင်ရှိတယ်လို့ရေးသားပါတယ်ဖျားရှင်ရဲ့အရက်တော်အစစ်အမှန်တည်ပြရစေတဲ့ဒီလိုသာ16တောင်18တောင်အပြင်မှာတကယ်ကြီးမြင့်တယ်ဆိုရင်ဖျားရှင်စွန့်ခံကြရင်အဲ့ဒီခက်ကလူတွေလေကားထောင်လောင်းရမဲ့သဘောမှာရှိပါလေဒါမှမဟုတ်ခေါင်းမိုးပေါ်ကတက်လောင်းရမလို့ဖြစ်နေပါပြီဒါတော့မှီဖို့မကျိန်းသေးပါဘူးပြီးတော့ဖျားရှင်ဟာအရက်မြင့်လွန်နေတဲ့အတွက်ဘုရားကိုတော်တိုင်ဟောခဲ့တဲ့အပြစ်6ပါးမှာကိုတော်တိုင်ပါဝင်နေတယ်လို့ဖြစ်နေပါလေမဲဖြူစုကြုံနေမြင့်တော်မကုံဖြစ်ချောက်ပါတယ်ဒီကိစ္စကိုဆုံးဖြတ်မယ်ဆိုရင်ယုတ်တိနှစ်မျိုးနဲ့ပြောမှနားလည်မှာပါတဘာဝယုတ်တိနဲ့အရင်စဉ်းစားရပါဖះရှင်ပြိနိဗ္ဗာန်ဆံဝင်ပြီး3လကြာပထမတန်ခိုင်နာတရားစီရင်ပင်လှန်ကိုပေါဝါဟာအထက်အောက်အလုံး6ပေလောက်သာရှိပါလေဒါကိုကြည်ချင်းအဖြစ်ဖះရှင်လက်ထက်တော်ကလူတွေအရက်တော်ဟာဗဂတိလူသားလောက်သာရှိပါတယ်ကမ္ဘာသမိုင်းပညာရှင်တွေသမိုင်းထောက်ထားရာဖះရှင်ရတ္တဟာ6ပေတတာပဲရှိတယ်လို့သမိုင်းမှာမှတ်တမ်းတင်ထားပါတယ်လူသားမန်ထက်အနှဲငယ်ပိုမြင့်တယ်ဆိုပါတယ်ကျောင်းဆောင်မှာရေးထားတာကလည်းဖះရှင်လက်ထံရှီဟောင်းအသုံးဆောင်ပစ္စည်းတွေလူများရဲ့အယူစုတွေဟာလက်ရှိလူသားမန်တွေ3နှစ်ပစ္စည်းလောက်လက်ရှိလူသားတွေအယူစုလောက်ပဲရှိပါတယ်တဲ့ဖះဖြစ်သွားမှမြင့်နေပြောရအောင်ကလည်းဖះဖြစ်တော်မူပြီးတရားဟုဟောဖို့အသွာလမ်းကုလိတ်မှာတကယ်တော့တယောက်နဲ့ဖះရှင်ဆုံးပြပါတယ်သူဟာဖះရှင်ကိုမြင်တော့ကြည်ပြီးကြည်ညူဖွဲရာယဟန်တပါးပဲလို့ထင်မှတ်ခဲ့ကြောင်းပြောထားပါတယ်ဒါအိုထောက်ရင်လည်းဖះရှင်အရာဟာပဂတိလူသားထက်ပိုမမြင်နိုင်ပါဘူးဖះရှင်ဟာကောသံဘီမှာပါဠိလျက်ကတောင်းကိုအကြွတောင်းကြောင်းမှာသတင်းသုံးနေတယ်အရှင်နေတိညာအရှင်ကိမီလာအရှင်အနုရုဒ္ဓမထေမတ်သုံးပါးထံဝင်တော်မူတော့တော်ဆောင်ယောက်ျားကတာမန်ယဟန်ထင်ပြီးယဟန်ကြီးမူဝဲနဲ့အမျိုးကောင်းသားတွေတရားအားထုတ်နေတယ်လေညီတော်အာနန္ဒမင်းသားဟာဖះရှင်ရဲ့သင်ငန်းတော်နဲ့ညီများတဲ့သင်ငန်းကိုဝေယုံလာတယ်အဲ့ဒီခါမှာမင်းသားကိုမြင်တော့လူများကိုဖះလို့ထင်မှတ်ပြီးနေရာမှာထားကြတယ်အနားရောက်မှနန္ဒမင်းသားနဲ့တည်သွားတယ်ဖះရဲ့အရက်တော်ဟာနန္ဒမင်းသားထက်လက်လေးသစ်ပိုပြီးမြင့်တယ်လို့ဝီနီးပါစိတ်ပါဠိတော်ကျရနာဘုံမှာဆူထားပါလေတခါခါလဲပုံနာတယောက်ဟာသူဝတ်နေကြအဝတ်ကိုဖះရှင်လူဘူးတယ်ဖះရှင်ကပုံနာအဝတ်ကိုဝိယုံလောက်တယ်လို့ဆိုပါတယ်ဒါနဲ့ကြည်ချင်းအဖြစ်ဖះရှင်ရဲ့တာမန်ရက်တော်ဟာအပြစ်6ပါးကလွတ်တယ်တာမန်လူတွေထက်အနှဲငယ်မြင်တယ်မနှိမ်မမြင့်တင့်တော်တဲ့ရက်လို့ပြောချင်ပါတယ်ကပ္ပသမိုင်းထောက်ထားများအရာဖះရှင်ရက်တော်ဟာအားလုံးစစ်စစ်ချက်အရာ6ပေလေးလက်မှရှိကြောင်းကမ္ဘာသမိုင်းနဲ့ Oxford Cambridge တက္ကသိုလ်မှတ်တမ်းမှာတွေ့ရပါတယ်။ဒါအပြင်ပဋိကကျမ်းတွေမှာဘာလို့18တောင်16တောင်ဖြစ်ရလဲ။ဒါကရောမှန်နေလားလို့မေးစရာရှိပါတယ်။မှန်တယ်လို့ပဲဖြေပြစေ။ဒါပေတော့အာဂမယုတ်တိနဲ့ရှင်းရမှာပါ။ဘုရားရဲ့ဖုံးတော်နဲ့ပတ်သက်ပြီးမကျန်းစီအပ်တဲ့တရား၄ပါးရှိပါတယ်။ဒါကိုအစိမ့်တရား၄ပါးလို့ခေါ်ပါတယ်။ဘုရားရဲ့တကူတော်ကိုမကျန်းစီအပ်ပါကံဤအကျိုးပေးရတယ်မချမ်းစီအပ်ပါတပိညုတဉာဏ်တော်အရာမှာမချမ်းစီအပ်ပါလောကအကြောင်းမချမ်းစီအခြင်းတို့ဖြစ်ပါတယ်ဖះရှင်ဟာတာမန်ချိန်မှာပဂတိလူသားထပ်ပေါ်ပြီးမြင်နိုင်စရာမရှိပေမဲ့ဖះရှင်ရဲ့ဖုံးတကူတော်ကြောင့်ခန္ဓာကိုယ်ဟာကြီးကျင်ရင်သူတကာထပ်ပေါ်ပြီးကြီးလို့ရတယ်လို့ငယ်ချင်းရင်လည်းငယ်ချင်းတလောက်ငယ်လို့ရတယ်ဆိုပါတယ်တကူတော်အရာရပါဖះရှင်ရဲ့ရက်တော်အဆုံးဖြတ်နဲ့ပတ်သက်ပြီးအရေးကြီးဆုံးသတိထားစရာတစ်ခုကတော့ဖះရှင်ရဲ့ဖုံးတော်ပါရမီတော်ကိုစမ်းသပ်ဝေဖန်နှိုင်းရှင်မှုတွေအတွက်ရက်တော်ဟာအနန္တဖြစ်သွားတဲ့တာရခတွေရှိပါတယ်။ဖះရှင်ရဲ့ဖုံးတော်ကိုစူးစမ်းသူတွေအတွက်ဖះရှင်ရက်တော်ကအနန္တပါလို့ပြောပြရစီ။ဖုံးတော်ကြောင့်ဝေဖန်သူတွေမျက်စိထဲမှာကွဲလွဲသွားနိုင်ပါလေ။တခါကပေါ့ပုံနာတယောက်ဟာဖះရှင်ရက်တော်ကိုသိချင်လို့သူ့အိမ်အရှိဖះရှင်စွန့်ခံကြွာနေရမှာဝလုံးတလုံး၈တောင်စိုက်ထုတ်လိုက်ပါတယ်ဖះကြော့တော်မူလာတော့ဝလုံးထက်ဖះရှင်ရဲ့အရက်တော်ကမြင့်နေတယ်ဒါပေမဲ့သူစွန့်လုံးတော့လေဖះရှင်ကိုပုံမှန်လောင်းလို့ရနေခဲ့တယ်
Nói cái này mà trên đất này em biết khá là mà và lúc nó biến sẽ cho nó sẽ bị thông hóa lại đấy. Thế hả xin và lòng sẽ gặp cho đó là phía ấy dạy đó là ấy và lòng thầm nhẹ này đấy. Thế mà tu số nó nó này bông mà mất đầy dạy lòng nhà này cái bà đấy. Và lúc nó biến sẽ lý gá thông dạy mà lúc tu dạy này số lòng nhà này. Ở đây mà bông nó này lãng phía mì phía hồ sáu thả đấy. Xin phía ấy dạy đó của tí trình này đó cháu. Và phía mấy hả bíu bì và lòng này tài hả xin phía ấy dạy đó là xì lê mà là ဘာမှလည်းပြောင်းလဲခြင်းမရှိပဲဝလုံးတော့ကလည်းတိုးဝင်သွားခြင်းမရှိပဲအရှင်ဘုရားရဲ့တော်ဟာဝလုံးထက်အနှင်းငယ်ရှင်နေတယ်လို့မြင်ရတယ်။ဘာကြောင့်ပါလဲတဲ့။ဘုရားကချက်တာငါဘုရားလေးတင်ခြင်းနဲ့ကဘာတသိဖြည့်ခြင်းလာတဲ့ပါရမီဖို့တော့ကိုဝလုံးနဲ့တိုင်းတာလို့ရပါမလားလို့ဟောကြားပါလိမ့်။အခါတစ်ပါးလည်းဘုရားရှင်ဟာတောင်းရင်သာနှက်ပြီမှာအဘိဓမ္မာတရားဟောတော်မူတဲ့အခါ ပင်လေကတိပင်ရင်ဘန်နုကပလာမြားကြောက်ဖြာထတရင်သုံးတော်မူတဲ့အခိုက်တရားမင်းကတွေ့တဲ့ငါရဲ့မြားကြောက်ဖြာဟာတဆငါယူစင်တာတော်ရှိတာဆိုတော့ဗုဒ္ဓရဲ့ကိုယ်တသိလေးနဲ့ထိုင်ရင်ဗုဒ္ဓပျောက်ပြီးနေရာလေးပိုးနေမှာပဲလို့တွေ့တယ်။ဒါပေမဲ့ဖះရှင်ဟာမြားကြောက်ဖြာထထိုင်တော်မူတဲ့အခါဖះရှင်လည်းကြည်မလာဘူးမြားကြောက်ဖြာကလည်းတည်မသွားဘူး။ဖះကိုယ်တော်ဟာမြားကြောက်ဖြာတခုလုံးပြည့်သွား
ရဲ့ဖုန်းတကူတော်ကိုမသိလေစွာလို့နှောင်းထားရတယ်။တခါမှလည်းအတူယာနတ်တွေကဖះရှင်ကိုတွားပူတော့ယာဟုအမည်ရှိတဲ့အတူယာနတ်မင်းနေတယ်မှာခန္ဓာကိုယ်အကြီးဆုံးနတ်မင်းကိုပါဖះဖို့လိုက်ဖို့ခေါ်သွားတယ်။အဲ့ဒီခါမှာအတူယာနတ်မင်းကြီးကငါသွားရင်ဖះရှင်ဟာတည်တည်လေးဆိုတော့ငါငုံကြည့်ရမယ်။မသိတော့ဘူးငါမတွားဘူးပြောတယ်။နတ်တွေကလည်းခူးရခဲတယ်။ဒါကြောင့်ထက်တလဲလဲအတင်းခေါ်လို့နောက်ဆုံးမတက်တာပဲလိုက်သွားတယ်။အတူယာနမင်းဟာဖះရှင်ရောက်တဲ့အခါကြံတဲ့နှက်လူပေါင်းကဖះရှင်ကိုပုံမှန်အင်ဒရိယရဖူးမြော်ကြောတာမြင်ရပေမဲ့သူတစ်ပါးတည်းဖះရှင်ရဲ့ခြေဖမိုးတော့ပဲမြင်ရတယ်မျက်နှာတော်ကိုဖူးကျင်လို့အပေါ်မိုးကြည့်တဲ့အခါဇက်တာလန်ပြီးလဲကျသွားတယ်မျက်နှာတော်ကမြင်လုံးနေတဲ့အတွက်ရင်ခေါင်းတော့သာမြင်ရတယ်အဲ့ဒီအခါကျမှအတူယာနမင်းကဩဖះဆိုတာအံ့ဩပွဲအလွန်ကောင်းတာပဲဖះရှင်ဟာတည်တည်ငြိမ်ငြိမ်ထင်မိပြီးမထီမဲ့မြင်ထင်မှားမိလိချင်းတို့တွေ့ပြီးနောင်တရနေပါလေ။ဒါဟာလူသားမန်တို့မကြံစီအနိုင်တဲ့ဖះရှင်ရဲ့ဖုံးတကူအရာပါ။ဒါတွေကိုထောက်ရှုစင်ကျင်ချင်းအပြင်ဖះရှင်ရဲ့တော်ဟာ16တောင်18တောင်မကားပါဘူး။အနန္တရှိတယ်လို့မှတ်သားရပါလေ။